YouTube မှာကျွန်တော် official artist channel လေးတခုကိုဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ပြောကြည့်မယ်เนาะကျွန်တော် DistroKid နဲ့လုပ်မှာဖြစ်တယ် DistroKid ထဲဝင်မယ်ကျွန်တော်တို့အဲ့မှာ social access ဆိုတော့မယ် social access ကနေမှYouTube official artist channel ဆိုတာလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ရင်အဲ့လိုမျိုးလေးကြာလာလိမ့်မယ်ကြာလာလို့ရှိရင်เนาะ select artist မှာကျွန်တော်က artist ကိုရွေးမယ်เนาะဒါကျွန်တော်နာမည်ကျွန်တော်ရွေးတယ်ဗျပြီးတော့လို့ရှိရင်နောက်ဆုံးမှာ yes I have YouTube channel ဗာလေเนาะ dedicated to AK ကျော်ဆိုတာလေးရေးမယ်ပြီးရင် link YouTube channel ဆိုတာလေးရေးမယ်ပြီးတော့လို့ရှိရင်ကို YouTube channel ဖွင့်ထားတဲ့မေးနဲ့ကျွန်တော်ဝင်မယ်เนาะအဲ့မှာတခုရှိတာကကိုယ့်ရဲ့ YouTube channel ကဘာဖြစ်နေရမလဲဆိုလို့ရှိရင်ဒီ artist name နဲ့တူနေရမယ်ဗျာအခုကျွန်တော်ခုနက AK ကျော်ဒီမှာကျွန်တော် YouTube channel name ကလည်း AK ကျော်ဖြစ်နေရမယ် YouTube channel နဲ့ artist channel name နဲ့တူရမယ်ပြီးရင် allow လုပ်ပေးလိုက်မယ်Okay အဲ့လောက်လုပ်ပြီးပြီးရင်အဲ့မှာ select channel ဆိုမှเนาะ select channel ကိုတွားပြီး select လုပ်မယ်เนาะ select လုပ်ပြီးရင်เนาะပြီးလို့ရှိရင် yes please claim this channel နေလိုက်မယ် Okay အဲ့ဆိုတော့ request ကပြီးသွားပြီเนาะ request ပြီးသွားပြီဆိုတော့ကျွန်တော်ဒီမှာကျွန်တော်ရှိမှာကျွန်တော် channel အပြင်ကို YouTube ကနေပြီးတော့เนาะဒီမှာเนาะ AK ကျော်အနေနဲ့ topic channel လေးနှစ်ခုကျွန်တော်ရှိမှာရှိနေတယ်နောက်တစ်ခုကတော့ကျွန်တော်က root note နဲ့ဒီ distribute လုပ်ထားတဲ့ကြောင့် root note ကဒီ YouTube ကနေပြီးတော့သူ့ဘန်သူလုပ်ပေးထားတယ် artist channel ဖြစ်တယ်เนาะအောက်မှာ winter dream ဆိုလေး about staycations ဟိုပုံလေးနဲ့ကျွန်တော်ပုံလေးနဲ့ဟာတော့ဒါကျွန်တော် DistroKid ကနေဖြန့်လာတဲ့ဟာပေါ့เนาะ DistroKid ကနေကျွန်တော်ဖြန့်လာပြီးတော့အတွက်ကြောင့် YouTube ကနေပြီးတော့ကျွန်တော်တို့ auto เนาะ generate လုပ်ပေးထားတဲ့ topic channel လေးဖြစ်ပါတယ် official artist channel ဖြစ်သွားလို့ရှိရင်တော့သူကဘာဖြစ်သွားမလဲဆိုလို့ရှိရင်အဲ့ဟာတွေကပေါင်းသွားမှာပေါ့ဒါပေမဲ့ကျွန်တော် root note နဲ့ဟာကတော့ပေါင်းမပေါင်းဘူးပေါ့ဗျာခုနကကျွန်တော် staycation channel နဲ့ကျွန်တော်ရဲ့ official ကျွန်တော်ရဲ့ဒီ YouTube channel နှစ်ခုကတော့တခုတည်းဖြစ်သွားမယ်ဗျာเนาะအဲ့တော့မျက်စိအရှုပ်တက်တာပါမှာပေါ့เนาะ okay အဲ့တော့ကျွန်တော်ကဘယ်ချိန်မှာလောက်လာလဲဆိုလို့ရှိရင်เนาะ YouTube ကနေပြီးတော့ကျွန်တော်ကိုမေးလာတယ်25ရက်နေ့ match လာမှာပေါ့เนาะ request လုပ်ထားတယ်เนาะ April 6ရက်နေ့မှာ official artist channel လေးကိုเนาะ accept လုပ်တယ်ပေါ့เนาะဒီ match လုပ်ပေးလိုက်ပြီပေါ့မင်းရဲ့ channel လေးကိုပေါ့เนาะ okay ဖြစ်သွားပြီပေါ့ official artist channel ဖြစ်သွားပြီအဲ့တော့ဘာဖြစ်သွားလဲဆိုတော့ကျွန်တော်ရဲ့ဒီ channel နာမည်မှာအနောက်မှာเนาะ note လေးပို့လာတယ်ပေါ့ဗျာเนาะအဲ့တော့ပြန်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်เนาะဒီမှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကခုနက staycation ပုံစံနဲ့ topic channel ကြီးကပျောက်သွားရင်မရှိတော့ဘူးเนาะဒီ winter dreams ကတော့ကြံနေဦးမယ် winter dream ကတော့ကျွန်တော် root note နဲ့လောက်ထားတာဖြစ်တဲ့အတွက်ကြောင့်ပေါ့เนาะဟိုအဲ့ဒါကြီးကတော့ကြံနေသေးတယ်အဲ့တော့ကျွန်တော်လည်းမသိဘူးဟောနော် okay official artist channel နဲ့ YouTube channel နဲ့ဘာကွာလဲဆိုလို့ရှိရင် official artist channel မှာကဒီမှာ YouTube official artist channel မှာဆိုလို့ရှိရင်ဘာပါသွားလဲဆိုတော့ contact နဲ့ profile ဆိုတာလေးပို့လာတယ်ပေါ့နော်အဲ့မှာ contact မှာတော့ဘာမှမရှိဘူးကျွန်တော် profile မှာတော့ဘာညာလျှောက်ပြီးတော့လျှောက်ရေးထားတယ်